အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ရှင်းပြမယ့်သင်ခန်းစာကတော့ဘူလက်နာဗာရင်ဘူလက် multi level list multi level list decrease increase edit ကြောင့်လေးကိုကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်ကျွန်တော်ပထမဆုံးရှင်းပြပေးမှာဘူလက်ကြောင့်ဖြစ်ပါတယ်ကျွန်တော်စာကျွန်တော်ရိုက်တော့မယ်ဆိုရှင်ကျွန်တော်ဒီကနေ့ရောမာဂျင်လိုင်းတက်တက်ယူပြီးတော့ကျွန်တော်တို့ဘူလက်တစ်ခုကိုချိန်နေတဲ့ဟာတစ်ခုယူလိုက်ပါမယ်ကျွန်တော်ကျန်တဲ့ဘူးလေးတစ်လုံးရည်ပြီးတော့အန်တာနေပါမယ်အန်တာဘူးလေးတစ်ခုထပ်ကြပါမယ်အရင်ဘူးလေးရည်ပြီးတော့ကျွန်တော်ကချိန်တဲ့အတွက်နောက်ထပ်ဘူးလေးတစ်လုံးထပ်ယူပေးပါမယ်စာပိုင်းနေခေါ်ပြီးတော့ကျွန်တော်တို့ထပ်ဒီနေရာနေကျွန်တော်ပြန်ရေးပြပါဘဏ္ဍာဘာရင် ABC လို့ချင်တာကျွန်တော်နံပါတ်လို့ချင်တာလားအဲ့ဒါတခုကျွန်တော် anti နံပါတ်ရင်းဆိုတဲ့ alignment လေးကိုယူပြီးတော့ကျွန်တော်စာပြန်ရေးပြပါမယ်ဒီနေရာကိုလိုတဲ့နေရာပြန်ရှိပါမယ်ဒီနေရာနေထားရင်ဒီနေရာမှာပြန်ထားရအောင်ကျွန်တော်စာပြန်ရေးပြပါမယ်ကျွန်တော်ဒီနေရာမှာကြောက်ဒီကောင်လေးကိုရှင်းနေနဲ့ရွှေ့ချင်တယ်ဆိုရှင်တော့ဒီလိုရှင်းအထောက်နေပါမယ်နောက်ထပ်အန်တာကိုနေပါမယ်ကျွန်တော်တို့က3မှာစာပိုင်းနေနဲ့ပြုလုပ်ချင်တယ်ဆိုရှင်ဒီကောင်လေးကို3ရဲ့ best page လေးနဲ့ပြင်ရပါမယ်ပြီးတော့ဆိုရှင်ကျွန်တော်တို့ကစာပိုင်းပြလို့လည်းအပေါ်များကောင်းလေးကိုချီယူရပါမယ်ဖြစ်ပါတယ်ဒီလိုစာရရပါမယ်ဒါဆိုအန်တာလေးနေပါမယ်အန်တာလေးနေပြီးတော့ကျွန်တော်အရှိကိုပြန်ပြီးတော့ဒီလိုမျိုးမူလနေရာပြန်ရှိပါမယ်ဒီမျိုးရှိပြီးတော့ကျွန်တော်ဒီနေရာမှာ 3.space ဆိုနေလိုက်မယ်ဆိုလို့ရှိရင်ဒီမှာ3ဆိုတာဒီ auto correction များလေးဟာပေါ်လာပါမယ်အဲ့ဒါမူလနေရာကိုကျွန်တော်ပြန်ရှိပြီးတော့ပြန်ရေးရမှာဖြစ်ပါတယ number ပြီးတော့ဆိုရှင်ကျွန်တော်တို့လေဟာဒီကောင်5ဆိုတဲ့ဟာမလို့ပဲねကျွန်တော်တို့က multi level လေးနဲ့ပြုသုံးချင်တယ်ဆိုလို့ရှင်ကျွန်တော် multi level လေးကိုရွေးရမှာဖြစ်ပါတယ်ဒီကျွန်တော်ကဒီကနေဆက်လက်မှာဒီကအရင်ကျွန်တော်ရှင်းလင်းပါမယ်ဒီနေ့ကျွန်တော်ရှင်းလင်းပါမယ် number 5ဆိုတဲ့နေရာလေးကိုရှင်းပြီးတော့ဒီကောင်လေးကိုကျွန်တော် best page နဲ့ဖြစ်လိုက်ပါမယ်ပြီးတော့ဆိုရှင်ဒီ multi level လေးနေနဲ့ကျွန်တော်တို့လေဟာဒီကောင်လေးကိုရွေးပြန်ပြီးတော့ရွေးပြီးတော့နှိမ့်ရမှာဖြစ်ပါတယ်။အဲ့ဒီမျိုးဒီမျိုး point လေးလေးပေါ်လာပြီဆိုရင်ဒီဘက်က decrease index လေးကိုပြန်နှိမ့်ရမှာဖြစ်ပါတယ်။အဲ့ဒီချိန်မှာကျွန်တော်တို့လေကဒီနေရာမှာ4ဆိုတာမလို့ကျွန်တော် 4.1 ကနေစချင်တယ်ဆိုရှင် 4.1 top ဆိုတော့ပင်းနေလည်းမယ် auto correction ဖြစ်သွားပြီဖြစ်ပါတယ်အဲ့ဒါဆိုရှင်ကျွန်တော်တို့ဒီ shape ကိုပြန်ပြီးတော့ shape ပြီးတော့ပြန်ရရမှာဖြစ်ပါတယ် under the 4.2 ဖြစ်သွားမှာဖြစ်ပါတယ် under ထပ်နေပါမယ် 4.3 ထပ်ပြင်ပါမယ်ပြန် under နေပြီးတော့ကျွန်တော် 4.3 အောင်မှာထပ်ပြီးတော့ short ချင်ဆိုလို့ရှိရင် increase index ကိုပြန်နှိမ့်လိုက်မှဆိုလို့ရှိရင် 4.3.1 anti image ဖြစ်သွားပြီဆိုရှင်ကျွန်တော်တို့မိမိလိုချင်တဲ့နေရာလေးကိုပြန်ရှိပြီးတော့ပြန်ရဲလို့ရပါဖြစ်ပါတယ်ဒီ for degree index လေးကိုဒီ middle cursor လေးဒီနောက်မှာချပြီးတော့ဒီမှာ degree index ကိုကျွန်တော်တို့ဒါ 4.3 4.3/2 ဆို 4.4 4.4 ဒီဘက် shape ကိုကျွန်တော်တို့လည်းပြန်ရှင်းရမှာဖြစ်ပါတယ်
ောင်းတဲ့ data နဲ့ကျွန်တော်ရွှေ့လည်မှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့လေအဒီမျိုးတန်တဲ့ဒီကောင်လေးနဲ့တအားစိတ်နေတယ်ဆိုရှင်ကျွန်တော်ပါရဂစပေးစင်ဆိုတာဒီတောင်လေးကိုနှိပ်ပြီးတော့ဒီနေရာမှာတက်ဆိုတာတစ်ချက်နှိပ်ပြီးတော့ဒီရက်ကော်ပီ 0.3 မဟုတ်ဘူးねကျွန်တော်တို့လေ 0.5 လမ်းမှာပေါ့ 0.5လက်မချပြီးတော့ကျွန်တော်တို့ရေဥသေးပေးပြီးချလိုက်မယ်ဆိုရှင်ဒီမှာနည်းနည်းလေးတော့ချသွားမှာဖြစ်ပါလားအန်တာထန်နေပါမယ်ပြီးသွားဆိုရှင်အတော့ဒီဂရိတ်အင်တာရှော့လိုက်ဆိုတော့၅ဖြစ်သွားပါပြီအဲ့ဒီ၅ကိုကျွန်တော်စီဘောပြန်ရွှေ့ရမှာဖြစ်ပါလားအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီကောင်လေးကို first page ဖြတ်ပြီးတော့ကျွန်တော်တို့ဒီနေ့ကိုရှေ့စာပန်းနေနဲ့ပြန်ရေးချင်တယ်ဆိုလို့ရှိရင်ဆိုတော့ဒီကောင်လေးကိုနေပြီးတော့စာပြန်ရမှာဖြစ်ပါလဲအန်တာနေလိုက်ပါမယ်အန်တာနေလေပါမယ်အဲ့ဒါဆိုရှင်ကျွန်တော်တို့အန်တာဘယ်နဲ့ချက်ခေါ်တာလဲသိချင်တယ်ဆိုရှင်ဒီဟိုလေးနေလေမှကြာအန်တာနေတာတဲ့နေရာလေးတွေပါဒါကစာလုံးတလုံးနဲ့ space ချထားတဲ့ dot သင်္ကေတလေးလေးပါပြန်ဖြောင်းချင်တာလေးနေလေပါအခုကျွန်တော်ပြောမယ့်သင်္ကန်းစာအလုံးနားလည်